လူတွေဟာဘဝတစ်ခုနဲ့ကျင့်တတ်သလားဆိုမကျင့်တတ်ဘူး။နောက်ဘဝတစ်ခုလိုချင်အကောင်းကိုအမြဲတမ်းမျှော်လင့်တယ်။ကုသိုလ်ကောင်းမှုလုပ်ပြီးပြန်လို့ရှင်တယ်။ဒီဘဝတဲ့ကောင်းတဲ့ဘဝလေးလိုချင်နေပြန်။အဲ့ဒီဘဝရောက်ရင်လည်းပဲအဲ့ဒီဘဝတဲ့ကောင်းတာတွေလိုချင်အောင်ပါပဲ။အဲ့တော့ဘယ်ဘဝမှဆုံးသတ်မယ်လဲဆိုတဲ့ဆုံးမှာဘယ်ဘဝမှဆုံးသတ်မှာမဟုတ်ဘူး။ရှားသမျှတွေမှလည်းပဲကောင်းတာကောင်းတဲ့ကောင်းတာကိုမျောနေနှုံးပဲရှိတယ်။ဥပမာဗာနဲ့တူတယ်လဲလို့ဆိုလို့ရှိရင်ဟိုမျက်နှာကောင်ရဲ့ပုံဝတ္ထုသဘောမျိုးပေါ့။ဟိုဘက်ခြံနဲ့ဒီဘက်ခြံ CO ချထားတယ်။သို့တော့ဟိုဘက်ခြံကလည်းမျက်စင်းချင်းမျက်ခင်းရှိတယ်ဒီဘက်ခြံမှာလည်းမျက်ခင်းရှိတယ်။မျက်နှာကောင်ဟာကိုခင်းနေကိုရထားတဲ့မျက်ကိုမစိမ်းမစားနိုင်ပဲနဲ့ဟိုဘက်ခြံကိုမျောကြည့်နေဒီဘက်ခြံကမြင်းကလည်းဟိုဘက်ခြံကိုကြည့်တယ်ဟိုဘက်ခြံကမြင်းကလည်းဒီဘက်ခြံကိုလှမ်းကြည့်တယ်လှမ်းကြည့်ပြီးတော့သူတို့ရင်ထဲမှာဘာဖြစ်နေသလဲဆိုရင်ဟိုဘက်ခြံကမျက်ကပိုစိမ်းနေဆိုဖြစ်နေကိုရထားတဲ့မျက်ကတိတ်မစိမ်းဘူးဟိုဘက်ခြံကမျက်ကပိုစိမ်းနေဆိုပြီးအဲ့ဒါကိုမျောလင်းတာအဲ့ဒီတဏ္ဍာရဲ့သဘောတရားကလူတယောက်ကိုပျက်စီးဝေတဲ့အခါမှာသူရတာနဲ့ငါရတာသူရလိုက်တာကိုလည်းကြည့်လိုက်တယ်ကိုရတာကိုလည်းကြည့်လိုက်တယ်အဲ့လိုကြည့်လိုက်တဲ့အခါမှာသူဟာကကြီးတယ်ငါဟာသေးနေတယ်သူဟာကပိုကောင်းတယ်ငါဟာညံ့နေတယ်လို့အဲ့လိုထင်တတ်တယ်တဏ္ဍာရဲ့သဘောတရားတွေကအဲ့တိုင်းပဲနော်တူတူဝေထားတာဖြစ်တော့လည်းပဲသူဟာလေးရမြပိုကောင်းမလားဆိုတဲ့အတွေးလေးဝင်လာတတ်တယ်။အဲ့ဒါတဏှာရဲ့သဘောပဲဖြစ်တယ်ကော။ဒါကြောင့်မို့ဒီတဏှာဆိုတဲ့လိုချင်လောဘဟာဘယ်တော့မှဆုံးသတ်တာမဟုတ်ဘူး။ရလေလိုလေဥဒစီဆိုတဲ့ပမစကပုံတိုင်းပဲလိုချင်မှုဟာဘယ်တော့မှဆုံးမသတ်ဘူးလို့ဒီလိုဆိုတယ်အဲ့ဒါကြောင့်မို့ဓမ္မစကြာတရားဟောတဲ့အခါမှာမြတ်စွာဘုရားကဒုက္ခသမုဒယောဆိုပြီးပြဿနာတွေပေါ်လာတာလူဘဝတရားဝါရီရဲ့ဘဝမှာပြဿနာဖြစ်နေတာဟာဒီဒုက္ခအခြေခံပဲလို့ဆိုလို့ဒီဒုက္ခအခြေခံဖြစ်လာတာတဏှာဟာအခြေခံတရားပဲဒုက္ခအလုံးရဲ့အခြေခံဟာတဏှာပဲလို့ဒီလိုဟောတာဖြစ်တယ်ပေါ့နော်ဒါလေးနဲ့စဉ်းစားကြည့်လို့ရှိရင်တည်တည်ချာချာဒီထင်ရှားပေါ်လွင်လာနိုင်တယ်ဒါကိုပြောတာရာယံတဏပုဏ္ဏဘူဝိကနန္ဒီရာဂသဟဂတကြိုက်တယ်ဆွဲလန်းတယ်နန္ဒီဆိုတာကြိုက်တာရာဂဆိုတာဆွဲလန်းတာနော်ကြိုက်ပြီးရင်ဆွဲလန်းတယ်ဒါသူ့ရဲ့သဘောတွေချိပဲကောနန္ဒီရာဂသဟဂတကြိုက်နေတဲ့ဆိုတဲ့သဘောဆွဲလန်းတယ်ဆိုတဲ့သဘောနဲ့ရှင်တွဲပြီးတော့နေတယ်တတရာတတရာဘိနန္ဒိနေထိုးထိုးအာယုံပေါ်မှာပြောင်းရွှေ့လူတဲ့ဆန္ဒအများရန်ရှိတယ်ကြည့်ဟိုဘဲခြံကမျက်ကပူစိမ့်တယ်ဆိုတော့ကိုရထားတဲ့ခြံကမျက်ကိုတော့တိတ်မစိမ့်ဘူးလို့ထင်တယ်ဟိုဘဲခြံမျက်ကပူစိမ့်တယ်သူရထားတာကပူကြီးတယ်ပူကောင်းတယ်ငါရထားတာကညံ့တယ်အများရန်အထင်ရောက်စေတာတတရာတတရာဘိနန္ဒိနေလို့ဒီလိုခေါ်အဲ့တော့ကိုယ်တဏ္ဍာမှာဒီတဏ္ဍာရဲ့သဘောတရားတွေကိုသိရှိအောင်အာယုံစိုက်ပြီးတော့ဆင်ញံသုံးသပ်ရမှာဖြစ်တယ်